အခုလာမယ့်စနေနေ့ညဆိုလို့ရှင်တော့အပြီးပြဆိုင်ရာလူငယ်များနေပဲဖြစ်ပါတယ်အပြီးပြဆိုင်ရာလူငယ်များနေအထိတ်မှတ်ဖြစ်လာမယ့် တင်ဆက်ဆွေးနွေးသွားမှာဖြစ်ပါတယ်ဆွေးနွေးသွားမယ့်အကြောင်းအရာတွေကတော့ အပန်းဖြစ်မဲ့အစီအစဉ်လေးတစ်ခုဖြစ်ကျွန်တော်ဒီနေ့မိတ်ဆက်ပေးနေဖိတ်ခေါ်ကြပါမယ်ခင်ဗျဒီအစီအစဉ်လေးကိုလာမယ့်ဩဂတ်လ16ရက်နေ့တနင်္ဂနွေနေ့လေးနှစ်နာရီမှာ Happy Healthy မြန်မာ Facebook page ကနေအားလုံးဆောင်မြော်အားပေးကြည့်ရှုနိုင်နေစရကြောင့်တနင်္ဂနွေပါကြပါတယ်အားလုံးပဲသတိတရားနဲ့ကျွန်တော်အစီအစဉ်လေးကိုဆောင်မြော်အားပေးအတူတူပါဝင်ပေးပါအောင်လို့အခုအစီအစဉ်ကနေဖိတ်ခေါ်လို